Rockita Lambo, Kuwain Tanzin Tachin Tidune, Raya of Wet of Way, Lantiku Pauke Babi. Luthim Yana Tidune, Subong Puezi Tare, Raya of Weha, Lunem Yanapon Sure, the Chin Ebrantiku, Septima Lianima Mesa Kevare, Raya of Weha, Natantase Lokrega, Satin Suzibu Juza Gate Abchibi, Santite, Rockyatari Bibu Dre, Penny Juza Tavare Lu, Raya of Wey Sudo, we pong up your ware. ဒီနောက်တစ်ဆယ်မှတ်သားကနေစပြီးတော့ကျွန်တော်ဒီထားတဲ့အချိန်လေးကိုဒီကျွန်တော်group လေးနဲ့ဆူလိုက်ဆွေးလိုက်နောက်ထောင်ကြည့်လိုက်အလုပ်ပေါ့လေနောက်ထောင်ဆက်သုံးလပြည့်နေတော့ကြတော့ကျွန်တော်တို့တချင်းကိုလည်းညာပါပြီဟိုအခုဒီဘုတ်တွေလေးဖြစ်ပြီးဆိုတကယ်ကြီးတိုင်းကြီးတော့အဲ့တော့ညာလေးကြတော့ဆိုပြီးတော့ကျွန်တော်တို့ရှိခဲ့တဲ့အချိန်လေးတွေကိုကျွန်တော်ဖြတ်ပြီးအမေရှင်ကိုထပ်တိုက်
က်တူတူနဲ့စုပေါင်းလို့တော့ကျွန်တော်တို့ကိုစူးစမ်းထားတာပါ။ဒီခုနကတော့ဟောလို့ရတယ်။နည်းနည်းပုံစံဆိုင်တဲ့တချင်းလေးတွေကိုကျွန်တော်တို့စူးစမ်းဆက်ထားပါတယ်။နောက်ထောင်ချက်များဆိုလို့ရှိရင်ပေါ့ဗျာ။ဒီစာသစ်တဲ့အရာတော်လေးကိုပေးဆွမ်းနိုင်လို့မယ်လို့ကျွန်တော်ပြောပြပါတယ်ခင်ဗျာ။လူငယ်ကြိုက် Modern Rock နဲ့ Rock တချင်း12ပုတ်ပါဝင်တဲ့လူနဲ့မျက်နှာဖုံးတေးအယ်ဘမ်ကိုစက်တင်ဘာ9ရက်နေ့မှာစတင်ဖြန့်ချိမှာဖြစ်ပြီး Riot အဖွဲ့သားတွေကတော့အဆိုဝေဖုံ Guitar GM Drum တန်းစင်မူ Keyboard Hey Blue တို့ဖြစ်ပါတယ်ရန်ကုန်မြို့ City Star Hotel မှာကျင်းပတဲ့လူနဲ့မျက်နှာဖုံးမိတ်ဆက်ပွဲမှာသူတို့ရဲ့ပထမဆုံးတေးအယ်ဘမ်ထုတ်ဖြစ်တဲ့အတွက်ဝမ်းသာနေတဲ့ Guitar သမား GM ကအမှုပညာကိုဝါသနာပါလုံးလို့အတွေ့အကြုံအများကြီးယူပြီးကြိုးစားသွားမယ်လို့ဆိုပါတယ်ဒီဖွေကြတဲ့ကျွန်တော်ရန်ကြော်ပါပြီးတော့ဒီဖွေမှာပါဝင်ရတော့ကျွန်တော်ကရန်ကြော်ပါတော့ကျွန်တော်လုပ်ကျင်ရောင်းပါနေပါပါဟုတ်ကဲ့ဘုရားကိုကျွန်တော်ကြိုးစားတော့ပါအဲဒီလိုလားအဲ့ဒီလိုမျိုးကျွန်တော်အများကြီးကြိုးစားတော့ပါဒီကောင်ကပေါ်ပိုင်းဆိုတော့ကျွန်တော်ကြိုးစားတော့ပါ